Hello, ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာ။ဒီနေ့အောက်တိုဘာလ20ရက်နေ့ရက်နေ့လည်ခင်သတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်။ Okay, ကျွန်တော်ပထမအဦးဆုံးသတင်းအနေနဲ့ပေါ့နော်။ဒီတော်လိုင်းတပ်ဖွဲ့တွေကအခုမန္တလေးကိုတော်တော်လေးနှီးကပ်လာတာဖြစ်ပါတယ်နော်။အဲ့တော့မန္တလေးကိုနှီးကပ်လာတဲ့အတူဒီမန္တလေးကိုတိုက်ခိုက်မှာကြောက်နေတဲ့ဒီဘောမရက်ကကဒီကျော်မြင့်တို့ကလည်းတော်တော်လေးကိုလောင်နေတာတွေ့ရတယ်ပေါ့နော်အဲ့တော့မနေ့ကလည်းအားလုံးသိတယ်ပေါ့နော်တရုတ်ရဲ့ကောင်စီဝင်ယုံကိုဘုံနဲ့တိုက်ခိုက်မှုဟာသူတို့ရဲ့လူချင်းချင်းပေါ့နော်ပြူစောထီတွေလုတ်တယ်ဆိုပြီးမှခက်တက်မှလည်းတင်ထားပြီးသားဖြစ်ပါတယ်နော်အဲ့တော့ဒီဥစ္စာကအခုကသူတို့ဘက်ကနေ PDF တွေလုတ်တာပါဆိုပြီးမှအတင်းပြောလာတယ်ပေါ့နော်အဲ့တော့သူတို့ရဲ့ကွက်ကဘယ်လိုလဲဆိုတော့တရုတ်ကိုသူတို့ဒီ PDF တွေရဲ့ဒီပုံရိပ်ပေါ့နော်မကောင်းအောင်သူတို့ကတမင်ပုံရိပ်ကိုဆွဲချနေတာဖြစ်ပါတယ်အဲ့တော့ PDF တွေလုတ်တယ်ဆိုပြီးသူတို့ကတရုတ်စီရပေါ့နော်မျက်နှာသာလိုချင်တဲ့အခြေအနေမှာရှိပါတယ်ဒီမန်လေးမြို့ကို PDF တွေဝင်လာမှာတော်လိုင်းတစ်ဖွဲ့တွေဝင်လာမှာဘလောက်ကြောက်နေလဲဆိုတဲ့အကြောင်းရယ်ဒီတရုတ်ကိုဘလောက်ထိ follow ဖားနေလဲဆိုတဲ့အကြောင်းပေါ့နော်ကျွန်တော်တွေ့ရမှာဖြစ်ပါတယ်နော်အဲ့တော့အဲ့အကြောင်းတင်ဆက်ထားကျွန်တော်မြင်ပြီးတော့ကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်မန္တလေးအခုဒါမန္တလေးကတော်တော်လေးဒီဘက်မှာမန္တလေးတော်တော်အတန်ကြီးနေတာတွေ့ရတယ်အဲ့တော့မန္တလေးတိုင်းဒေသကြီးကိုလုံခြုံရေးတာဝန်ထမ်းဆောင်နေကြတဲ့ရဲတပ်ဖွဲ့ဝင်တမတော်သားတွေနည်းနည်းတော့အာရုံစိုက်ကြဖို့လိုပြီလို့ယူဆတယ်ဘာလို့ဆိုတော့မန္တလေးအတန်ကြီးကြီးတော့ထွက်လာတယ်။ဘာလို့ဆိုပြီးခဲ့တဲ့ဂျပန်ရလေခရောက်တည်တဲ့အတိုင်းပဲရင်ထင်းရဲ့အမျိုးသမီးတယောက်ကိုပြတ်တဲ့ဖြစ်စဉ်ဖြစ်တယ်။အဲ့လိုပဲဂျပန်တိုင်းမှာသူတို့ဖွဲ့တယ်လူရက်တယ်အဲ့ဒါကိုတော့ဖမ်းမိတာနော်သူတို့ဖွဲ့အကောင်တွေမှာခဏခဏဖြစ်တယ်လူသားမှုတွေလည်းအချင်းချင်းဖြစ်တယ်ဆိုတော့မန္တလေးကလုံမန္တလေးလုံချုံကြီးကဗာလဲဟိုကျွန်တော်တို့လူလွယ်ပြောရရင်မန္တလေးလုံချုံကြီးကိုမန္တလေးမှာရှိတဲ့ရဲရဲတပ်မတော်သားတွေရဲ့အခြားသောဖွဲ့စည်းတွေပေါင်းပြီးတော့လုံနိုင်တဲ့အစွမ်းမရှိတော့တာလားအဲ့လိုမေးရအောင်ပြလုံနိုင်တဲ့အစွမ်းတစ်ခုလုံးမရှိတော့ဘူးလုံဖို့ဆန္ဒမရှိရလားအစွမ်းမရှိရလားဟိုဆန္ဒမရှိရဆိုရင်တော့ခင်ဗျားတို့မထူဝက်ွက်ထိုးသာအပ်လိုက်ပြီးတော့ဆန္ဒမရှိရဆိုရင်အေးထဆန္ဒရှိတာဆိုရင်တော့ဆန္ဒရှိတာဆိုရင်တော့လုံပါအဲ့လိုပဲတစ်ခါလုံနိုင်စွမ်းမရှိတာဆိုရင်တော့အကူကြီးယူသိလိုက်တဲ့လူတွေနဲ့ပေါင်းပြီးတော့ယူပြီးလုံပါရှင်းရှင်းလေးရနော်ရှင်းပြရင်တော့ဟိုမန်တေးမျိုးကြီးဒီညအေဂျင့်ရေးတို့ပူပေါင်းဆောင်ရွက်ရှင်တဲ့လူတွေတကယ်ကိုကြိုးစားပန်းလောက်ပေးချင်တဲ့လူတွေရှိနေမှာပဲခဏတက်မတော်တာအငိမ့်သားရရှိမယ်ရဲတပ်ဖွဲ့အငိမ့်သားရရှိမယ်နိုင်ငံချစ်ကြတဲ့လူငယ်ပေါင်းများစွာရှိမယ်လူလက်ပေါင်းများစွာရှိမယ်အဲ့လူတွေရဲ့အင်အားကိုယူသုံးအောင်ပဲသုံးပြီးတော့သတင်းကွန်ရက်ကိုတိဆောက်အောင်သတင်းကွန်ရက်တိဆောက်တိဆောက်ပြီးတဲ့အကြံပတ်သမားတွေကိုရအောင်စွန့်စွန့်ဖော်ထုတ်တာလုပ်အောင်မန်တလေးဘာကောင်ဖြစ်ဖြစ်လေရှင်းရှင်းလေးပဲဘာပဲဖြစ်ဖြစ်အဓိကနေမြို့မြို့ပြလုံချိုရေးတာဝန်ထမ်းဆောင်တာပဲလေလုပ်လို့ရပါတယ်အဲ့တော့နေတော့စစ်သားပြီးတော့မန်တလေးမြို့ရဲ့အပြင်ဘက်ကပတ်ဝန်းကျင်ကရွာတွေအပြင်ပတ်လဲရကြွားတယ်အဲ့ရွာလေးမှာစိတ်ဝင်လာနိုင်တဲ့ PDF တွေမှခင်ဗျာခင်ဗျာနည်းနည်းရှင်းလင်းတော့ဖွဲ့အောင်အလုံးလိုက်ထားပြီနော်ဖွဲ့ရှင်းဖွဲ့ရှင်းအဲ့လိုရှင်းပေါ့ဖြစ်တယ်အဲ့တော့ရှင်းရှင်းလေးပဲရွာတိုင်းရွာတိုင်း message သတင်းစကားပေးထားမှာဒီရွာကို PDF တွေရောက်လာတာအချိန်မှာသတင်းမပေးခဲ့ရုံရှင်းတော့အဲ့ရွာကကိုယ်တိုင်နဲ့ကိုယ်ကံပဲရှင်းရှင်းလေးပဲဟုတ်ဆို PDF ရောက်လာတယ်ကောင်းကောင်းအောင်နေထိုင်စားတော့ပြန်နေပါမဖြစ်မဲ့အကျံဖက်တိုက်ခိုက်လှုပ်ရှားမှုတွေလုတ်ခဲ့လို့ရှိရင်ဒီရွာထွက်တယ်ဆိုတာသိရအဲ့ရွာတာဝန်ရှိတဲ့သူတွေကတော့ကဲနော်ပြီးသူအကျံဖက်လာပြီအဲ့ရွာလူတွေကတော့အကဲ PDF ကိုချေမုန်းနေနေတာလို့ဆိုတော့အဲ့ရွာအနေနဲ့ကတော့ထိခိုက်နေတာသွားလိမ့်မယ်အဲ့တော့ကိုယ့်ရွာမှာကိုယ်တိုင် PDF တွေဝင်မလာအောင်ကာဝယ်ဆောက်ချက်တွေလုပ်ခဲ့စီလုတ်ကြတော့ဘယ်လိုဆိုမထောင်လိုင်းဖွဲ့လေရှိတယ်ကိုယ့်ရွာမှာလာပြီးတော့ရှောက်ပြီးတော့ပြန်လာတယ်ဒီလိုပြောမြဲဝင်လို့ရမလို့အခုကအာရီမန်းလည်းမသိဘူးမန္တလေးပတ်လိုက်မှာအခုမန္တလေးပါပေါ်ပြရတာကုသိုလ်ဒါဒီဖြစ်စဉ်တခုမနေ့ကဖြစ်သွားဖြစ်စဉ်တခုဒါဒါရှိနိုင်ငံတော်အဆင့်ဖြစ်သွားပြီနိုင်ငံတော်အဆင့်ဖြစ်သွားတာသေးသေးလေးမဟုတ်ဘူးအခုရက်ွက်ဥဆွေးဘူးတတ်တယ်ရိုင်းမှုတတ်တယ်ရင်ထည့်ရတတ်တယ်ဆိုတာကပြည်တွင်းပြဿနာအခုနောက်တစ်ခုလောက်သွားတာကနိုင်ငံတကာနဲ့ဆိုင်သွားပြီအခုတရုတ်တန်ယုံဆိုတာကိုယ့်အိမ်ကြီးချင်းနိုင်ငံကြီးတခုနဲ့ဆိုင်သွားပြီအဲ့ဒါတိတ်ပြီးတော့စိုးရကိစ္စပဲနော်စိုးရကိစ္စပဲအဲ့ဒါဘာလဲဆိုတော့မန္တလေးမြို့ပါနော်မန္တလေးမြို့မှာရှိတယ်တရုတ်ကောင်စစ်ဝင်ယုံမန္တလေးမှာတန်ယုံရှိကောင်စစ်ဝင်ယုံရှိတယ်အတျောက်ကောင်စစ်ဝင်ယုံကိုနော်ယုံကိုမနေ့ကညနေပိုင်း9:00ခွဲကျော်6:00လောက်ပါအဲ့လောက်ပါနော်ဘုံနဲ့ပြစ်ခတ်တိုက်ခိုက်ရဖြစ်စဉ်လက်ယုံလက်လုံးမိုင်းနဲ့ပြစ်ခတ်ပြီးတော့ပေါက်ခွဲတိုက်ခိုက်လိုက်တဲ့ဖြစ်စဉ်ဖြစ်သွားတယ်နော်မနေ့ကညနေ9:40လောက်ကဖြစ်တာနော်မန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်83လမ်းတိတ်ပန်လမ်းနဲ့ငှုရှိဝလမ်းကြားမှာရှိတဲ့တျောက်ကောင်စစ်ဝင်ယုံအဲ့ယုံရှိကို PDF တွေကရောက်ချလာစိုက်ကလေးနဲ့ရောရောဝင်လာပြီးတော့ဘုံကဲဒါကတော့သူလျှောက်ပြောတာပါနော်တောင်လေးပြောင်းစားလျှောက်ပြောင်းတယ်တကယ်တော့သူတို့လူတွေပဲဖြစ်တာပေါ့နော်အားလုံးကလည်းခက်တက်မှာသတင်းတင်ထားပြသားနော်အဲ့တော့သူတို့ဖြစ်စီချင်တာကတော့ဒီတရုတ်ရဲ့မျက်နှာသာကိုလိုချင်လို့ပေါ့နော်အခုချိန်မှာလည်းတရုတ်ကဒီသူတို့ဘက်ကိုပူပေါင်းနေတာမှန်ပေမဲ့ပေါ့နော်ပို့ပြီးတော့ပေါ့နော်ပြက်ပြက်သားသားသူတို့စီကအကူအညီတွေလိုချင်လို့ဒီလိုပြောနေဖြစ်ပါနော်ပြက်ပြီးတော့ပြေးသွားပြစ်လိုက်တော့ဘုံပြစ်လိုက်တော့ဘုံကြပြီးသူပြောအုံစားထွက်ပြစ်တော့ပြေးပြီးသွားပြီအဲ့တော့ဒီကိစ္စကဘယ်သူလောက်တာလဲပါလဲအဲ့ဒီကောင်တွေဘယ်ကောင်တွေလဲဆိုတော့စုံစမ်းဖော်ထုတ်ဖို့တာဝန်ရှိလာပြီအဲ့တော့သက်ဆိုင်တာဝန်ရှိတဲ့ဖွဲ့စည်းဒီလုံခြုံရေးတပ်ဖွဲ့ဝင်တွေတိုက်ဆိုင်အစိုးရဖွဲ့တာဝန်ရှိတဲ့အကုန်လုံးကအခုဆိုရင်
ီကိတ်ဒီကိစ္စကိုတော်တော်ခေါင်းစားပြီတော်တော်လိုက်မဲ့သဘောရှိအဲ့တော့ဒါကြီးကျမ်းပြမန္တလေးမှာမနေ့ကတရက်ထဲမှာလည်းဖြစ်နေတယ်ဖြစ်စင်တယ်မန္တလေးမြို့ကြီးမှာဖြစ်ကြတယ်တာကိတကပီတယ်နဲ့ကြောက်တိုင်းမှတ်တိုင်းလားဒီဘက်ကြာသေးလားအော်မေ့ကုန်လားကဲဒါတော့ကျွန်တော်ပြောတဲ့အပြောင်းအလဲပြန်စားသတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့ဒီမန္တလေးကောင်စီဝင်ရုံကိုဘုံကျဲတဲ့ဘုံနဲ့ဖောက်ခွဲတဲ့ကိစ္စတော့နော်ဒါတမင်းသူတို့တရုတ်ရဲ့မျက်နှာသာပေါ့နော်တရုတ်စီမှာနောက်လာမှာသူဘပကြီးဘပုတ်သွားမှအစည်းအဝေးထိုင်မဲ့အချိန်မှာသူတို့ဒါတွေမျက်နှာသာလိုချင်လို့တဲ့ကိစ္စတွေဖြစ်ပါရဲ့နော်ဒါတွေကသူတို့ရဲ့အကွက်တွေဖြစ်တယ်အားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်ဒီလောက်လုံချုံကြီးထူထက်နေထူထက်တဲ့နေရာမှာဘယ်သူမှဒါမျိုးလုပ်လို့မရအောင်နော်အခုကျွန်တော်နောက်ထပ်ကြည့်ရမယ့်သတင်းလေးကတော့စစ်ကောင်စီတပ်သားတွေကလှင့်လစ်တယ်လို့ပေါ့နော်တော်လိုင်းတပ်ဖွဲ့တွေနဲ့ပူးပေါင်းမှုအစီအစဉ်နေတယ်ဆိုတဲ့အကြောင်းတွေတခြားအကြောင်းတွေပြောထားတယ်ဒီ PDF အမှတ်901တရင်တရင်မှုဇင်ရောအကြောင်းပေါ့နော်သူ့ရဲ့စကားပြောတဲ့ဟာလေးကျွန်တော်နားထောင်ကြည့်လာနော်ဤသူလူလူကိုဒီမိုစီနဲ့ဒါဖရပြည်တော်စုစနစ်ကိုဒါအနှင်းချင်လို့ကျွန်တော်တော်လိုင်းလုပ်ငန်းကြီးဆောင်နေကြဖြစ်တယ်ကျွန်တော်တို့ကစစ်သွေးကြွလို့စတိုက်နေတာမဟုတ်ဘူးဟုတ်တယ်မာနာချင်းရဲ့အကြံဖတ်မှုတံကိုခံရတဲ့ပြည်သူနဲ့တူကျွန်တော်ယက်တီပြီးတော့မှကျွန်တော်တို့ကိုယ်တိုင်လည်းအကြံဖတ်မှုတံခံရတဲ့ဒါပြည်သူတွေကပြည်သူဖြစ်တယ်ဒါကြောင့်မလို့ဒါအာနာရှင်တွေကိုမစိအာနာယူချမ်းဖက်တွေကိုကျွန်တော်တို့တော်လန့်ပြီးတော်လန့်တဲ့အခါမှာကျွန်တော်ပြည်သူလူလူအရင်ဆိုးရိမ်ပါကျွန်တော်တို့ကတော့စစ်သားတွေဖြစ်တယ်ကျွန်တော်တို့ကတော့ပြည်သူကောင်ဝေးတပ်မတော်သားတွေဖြစ်တယ်နော်ကျွန်တော်တို့ကတော့ဒါရှင်သူရဲ့ပြည်သူတော်တိုက်ခိုက်လာမှုမျိုးကိုမစိုးအဲစည်ရင်းမြင်ရအဲရှောင်းတိန်နိုင်တာမျိုးပဲဖြစ်ဖြစ်ငါကာကွယ်နိုင်တာမျိုးပဲဖြစ်ဖြစ်ကျွန်တော်တို့ကာကွယ်နိုင်တယ်တော်ပေမဲ့ကျွန်တော်တို့ရေးပြီးတော့အခု solution တင်နေတဲ့ပြည်သူလူထုနောက်ရန်သူရဲ့ဒီစစ်ကောင်စီရဲ့ချမ်းဖတ်မှုတွေကိုအယက်သားပြည်သူတွေအနေနဲ့ကျတော့နောက်ခုကံကာကွယ်ရှောင်းတိမ်မှုဆိုအမှတ်ခံပါတယ်အဓိကတော့လေချောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေဆိုလို့ရှိရင်စစ်ရေးအတွေ့အကြုံရှိဘူးဒါကျွန်တော်တို့ရဲဘော်တွေနဲ့ကျွန်တော်တို့ဒါစစ်သားတွေပြည်ရဲ့ပြည်သူကာကွယ်တပ်မတော်သားတွေကတော့ဒါစစ်တပ်ရဲ့ဒီလက်နက်ကြီးလက်နက်ငယ်တန်းတွေနော်လေချောင်းတိုက်ခိုက်မှုတန်းတွေခံမှုတွေခံမှုတွေတွေ့ကြုံမှုတွေတိုက်ပွဲဝင်နေတဲ့ခါမှဒါတွေကကျွန်တော်တို့အတွက်ဟိုရင်းမဆန်းတော့ဘူးဒါကြောင့်မို့ကျွန်တော်ကလည်းလို့လုံချောင်းအောင်နေရမယ်ဘယ်လိုကာကွယ်ရမလဲဆိုတော့သိတယ်။ဟုတ်ဒါပေမဲ့ကျွန်တော်တို့အရသာပြည်သူကျတော့ဒါတွေမသိဘူး။ဒါကြောင့်မို့လို့လည်းအရသာပြည်သူတွေကိုပုံကျတိုက်ခိုက်မှုတွေစစ်တပ်အကြံဖက်စစ်တပ်ဒါမဲအောင်လိုင်းဥဆောင်တဲ့အကြံဖက်စစ်တပ်ကအဆောင်ရွက်တဲ့အခါမှာပြည်သူတွေထိခိုက်မှုတွေရှိတယ်။လက်နက်ကြီးတွေအကြောင်းအဆုံထိခိုက်မှုတွေရှိတယ်။ဆုံဆုံပစ်ဆေးရမှုတွေရှိတယ်။ဒီတော့စိတ်ပူတယ်ပေါ့နော်စိတ်ပူတယ်။တစ်ဖက်မှာလည်းဒီရေဘေးပေါ့ရေဘေးကလည်းထပ်ပြီးတော့ဆင့်ကဲဖြစ်တယ်။ဒါကလည်းရိုးသားတဲ့အရှင်ကြီးတော့မဟုတ်ပါဘူး။နော်ဟိုတိုင်းပြည်မှာနှစ်စဉ်နှစ်တိုင်းရေပြီးဒုက္ခတွေကြုံတွေ့ရတယ်ဆိုရင်စေတနာကောင်းတဲ့ခေါင်းဆောင်တွေဒါလူလူခေါင်းဆောင်တော်စံသူကြီးဥဆောင်နေတာနိုင်ငံတော်မှာအဝင်းမြင့်ကိုဥဆောင်ခဲ့တဲ့နော်အစိုးရမနော်အစိုးရမှာဆိုလို့ရှိရင်ဒါလည်းအဲ့ဒီကာလမှာဆိုရင်ရေပြီးဖြစ်ခဲ့တာပါပဲဒါပေမဲ့စေတနာမြစ်တာရှိတဲ့ခေါင်းဆောင်တွေကနိုင်ငံရဲ့ဘဏ်မှာကိုစနစ်တကျဖွဲ့ဝေသုံးဆွဲပြီးတော့ကယ်ဆယ်ခဲ့ကြတယ်ကဲနော်ဒါတော့မှန်တယ်နော်ဒေါက်ဆာဆုကြည်ဆိုရအောင်ဆိုမှတ်မိသေးတယ်ဒေါက်ဆာဆုကြည်ကိုလည်းလှေစီးပြီးမှသွားပြီးမှသွားပြီးသူတွေသွားကြည့်တဲ့အနေထားရှိရနော်အခုရေကြီးတာကတော့ဆယ်တွေကိုဖောက်ချတာတွေလည်းပါဝင်နေဆိုတာအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်ပြည်သူပြည်သူကောင်ဝေးတက်မလို့ဒါတရင်မကိုရတဲ့တရင်မပြောင်းနေနေဩပြည်သူတွေကပြည်သူပြောင်းနေနေဩဒါပြည်သူလူထုလက်စကားပါလို့ပါတယ်မတိထားပါအဲရတူရဲ့ဒီနီလန်းမျိုးစုံဖြစ်အကြံဖတ်မှုတွေကိုတတိယရှောင်ချင်းပေးပါရှိပေးဒုက္ခတွေကိုလည်းဒါကျွန်တော်တို့အားလုံးပြည်သူချင်းချင်းကြောချင်းကပ်ပြီးတော့နော်ပရိုက်တာဖွဲ့စည်းတွေလည်းရှိပါတယ်နော်ကြောချင်းကတ်ကြပြီတော့မှာမြို့ပေါ်ကပြည်သူဆိုရင်ကျွန်တော်တို့ဒါစစ်ရေးကကျွန်တော်တို့ရောက်ရှိလာရောက်ကုညီနိုင်စွမ်းမရှိသေးတဲ့အတွက်မြို့ပေါ်ကနော်ကျွန်တော်တို့စုမှုနိုင်စွမ်းမရှိသေးတဲ့ဒါစစ်ကောင်စီကြံဖတ်မှုတံကိုခံနိုင်ရည်ရှိတဲ့နော်ဟောစစ်ကောင်စီရဲ့စုဟိုသူတို့စုမှုထားတယ်နော်သူတို့ထိန်းချုပ်ထားတဲ့နေမျိုးမပြည်သူတွေဒီနေလဲဒါအားလုံးကြောချင်းကတ်ပြီးနေကြပါကျွန်တော်ဒေါ်လိုင်းနေမျိုးကပြည်သူအားလုံးလဲစစ်တံရောရေးပေးတံရောအားလုံးဒေါ်လိုင်းကြီးတက်မတော်သားတွေနဲ့နော်အတူတကွပူးပေါင်းပြီးတော့မှကျွန်တော်တို့ဖြတ်တန်းကြဖြတ်တန်းကြဖို့ပေါ့နော်အဲ့ဒါတည်းစကားကျွန်တော်ပါလို့ပါတယ်ကျွန်တော်တို့ဒီတော်လန်ကြီးကကျွန်တော်တို့ပြည်သူရှိမှတာလေကျွန်တော်တို့တော်လန်ကြီးကအောင်မြင်မှာဖြစ်တယ်ပေါ့နော်အလားများလုံးနေပြည်တော်တို့ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့တော်လန်ကြီးအားစုတွေနေပြည်တော်ကိုကျွန်တော်တို့ဝင်ရတိုက်ခိုက်နိုင်ဖို့အတွက်ကြိုးစားနေကြတယ်အဲ့တော့ဒီအချိန်ဒီမျိုးမှာဒီနေပြည်တော်မှာရှိတဲ့ဒီစစ်ကောင်စီတပ်သားတွေကျွန်တော်ပြောလို့လာတော့စစ်ကောင်စီတပ်သားတွေအနေနဲ့ပြည်သူလူထုနဲ့ပူးပေါင်းဆောင်ရွက်ပါနေပြည်တော်ဆိုတဲ့နော်ဘာလို့နော်စုမှုနေမြေဒီလောက်လို့ရဒီချင်းနဲ့ဆိုင်ရပါတော့အချမ်းဖက်ဆဲအုပ်စုရစနစ်ဆိုင်ရနေမျိုးကိုလေဒေါ်လာရေးအင်အားစုရရောက်ရှိလာမယ်ဆိုတာမလွဲမသွေဘူးဆိုတဲ့တန်စကားပြောရင်းနဲ့ဒါပြည်သူလူနဲ့ပူးပေါင်းဆောင်ရွက်ဆက်ချင်းနဲ့အကြောင်းပြောလို့ပါတယ်ဟုတ်လားမယ်စင်ရှင်နေရတော့ကျွန်တော်တို့ဒေါ်လာရေးဖွဲ့စည်းဒီဒေါ်လာရေးတပ်ဖွဲ့ဒီပြည်သူကာကွယ်တပ်မတော်သားတွေနဲ့ဒါဒေါ်လာရေးတပ်ဖွဲ့ဒီတိုင်းသာဤအိုးကြီးမြန်မာပြည်ကြီးဆိုကာကွယ်ဦးညီဌာနရဲ့တိုင်းတပ်ဖွဲ့အားလုံးကနော်စစ်ကောင်စီကိုမြစ်တက်ရှင်ဖို့ကိုတဆုံဖြတ်ချက်ရှာထားပြီးသားဖြစ်တယ်။ဒါကြောင့်မလို့စစ်ကောင်စီတိုက်တွန်းမှရှိတဲ့စစ်ကောင်စီတပ်သားအရာရှိစစ်သည်မိသားစုအားလုံးကိုအပြည့်သူဘက်ပူးပေါင်းစေချင်တယ်။အပြည့်သူလူထုကနေပြီးတော့ဒါအပြည့်သူလူထုကပေးထားတဲ့လစာရိတ်ခါအပြည့်သူလူထုပတ်စံနဲ့ဝင်လာတဲ့ခဲရက်နေပြည့်သူလူထုကိုဘုံပြန်ကျဲတဲ့စစ်တပ်၊ကျန်းဖက်စစ်တပ်
ကောင်းဆောင်မရောက်နိုင်နဲ့ဒါဆဲလ်စုရဲ့ဒီကောင်းဆောင်ဆိုဝင်လို့နော်ဒီဆဲလ်စုရဲ့ဆက်စင်တော့ဒါအရာကြီးကြီးတွေပြုတ်ကြီးတွေစစ်ပွဲကြီးတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးမယ့်အစားကိုယ့်အသက်ကိုကိုမိသားစုကိုကာကွယ်ရင်းနဲ့ပြည်သူလူထုကိုနော်မတက်ဖြတ်ရှင်းနော်မယုံမှချင်းစတာနဲ့ကျွန်တော်တို့ဒါဟိုတော်လိုင်းညာစုအမှရက်တည်ပြီးတော့ဆောင်ရွက်ပေးပါစားတဲ့အချက်တွေဆောင်ရွက်ပေးပါလို့မတိုက်တွန်းလိုပါတယ်ကဲဒါတော့ဗီဒီယိုအမှတ်9တည်ရင်တည်ရင်မူဇင်ရရဲ့စကားလေးဖြစ်ပါရင်နော်နောက်ပြီးတော့လဲဒီမှာဒီဘူကြီးနော်ဘူးနဲ့ပေါ့နော်အင်တာဗျူးထားတာလည်းကျွန်တော်နောက်ကြည့်အောင်နော်အဲ့တော့ဒီပန်ဝါမြို့ကိုသိမ်းပြီးနောက်ပိုင်းမှာတရုတ်ကဒီ KIA ကိုနေဆက်ဂိတ်တွေပိတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးမေးထားတဲ့ဟာလည်းပါတယ်ပေါ့နော်အဲ့တော့ဒီ KIA ရဲ့ရှေ့ဆက်သွားမဲ့ခီးစဉ်တွေဘယ်လိုလဲဆိုတော့ကျွန်တော်တောင်းနောက်ကြည့်လာနော်ငါဆရာတို့ KIA မှာအဲ့လိုမျိုးပြန်ပေါင်းစည်းရေးစသည်ဖြစ်ပေါ့နော်ဟိုလုပ်ငန်းစဉ်မူဝါဒချထားတာမျိုးရှိလားဗျဒါမှမဟုတ်အပြက်တိုက်သွားမယ်ဆိုတဲ့သဘောထားမျိုးရှိလားလားအဲ့ကျွန်တော်တို့လည်းအတူတော့ဗာပဲကျွန်တော်တို့အတိုင်းတားအငီကိုချင်းချင်းတွေဒီတရခရဲတွေကကျွန်တော်မလုပ်ချင်ဘူးနော်အဲကြောင့်သူတို့ကလည်းပြောထားတာတော့ရှိပါတယ်နော်ပြောထားတာရှိပါတယ်ဥစားခုနကကျွန်တော်ပြောလို့ပေါ့ခုချိန်မှာတော့မြန်မာတကယ်လုံးဝတိုက်တာနဲ့အဲစစ်အာဏာရှင်စနစ်ကိုချုပ်ငင်းဖို့အားလုံးတကယ်နဲ့အဲတိုက်ပွဲဝင်တဲ့အချိန်ကာလမှာကျွန်တော်တို့အဲကချင်တိုင်းတားတွေပဲအဲလည်းပဲအဲဒါဆိုဒီနေ့ဒီလုံနဲ့အဲကျွန်တော်တို့ပေါင်းစည်းပြီးမှကျွန်တော်တို့ကချင်းလူမျိုးတွေလူအနေနဲ့လူသားနေတဲ့နိုင်ငံရဲ့အခွင့်အရေးတွေကိုကျွန်တော်တို့အဲခံတီးဖို့တိဆောက်ဖို့အဲကျွန်တော်တို့အချင်းသားပြီလို့ဒါကြောင့်အားလုံးကတော့အဲဒရုပ်စီဖြစ်အောင်ပေါ့နော်အဲပြည့်ပြောင်းကြပါဆိုတာခါတရတော့ကျွန်တော်တို့ပြောတာရှိပါတယ်တကယ်အားရပါတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဆရာတို့အခုစစ်အာဏာရှင်ခြုံငင်းအတွက်ဒါစစ်စင်ရေးလို့ပြောတဲ့ခါကျတော့ဒီဘက်ကျွန်တော်ရှမ်းမြောက်ဒေသမှာလည်းညီနောင်သုံးဘောက1329စစ်စင်ရေးပြီးခဲ့တဲ့နှစ်တည်းကသူတို့ဆင်နွှဲလာတာရှိတယ်။အဲ့တော့အဲ့စစ်စင်ရေးနဲ့ဆရာတို့ရဲ့အခုစစ်စင်ရေးနဲ့ကဆက်ဆက်မှုရှိတယ်လို့ပြောရင်မှန်မလားဗျ။အဲ့အဲ့ဒါတော့မကြောက်ဘူးခင်ဗျာ။အဲ့ဒါကျွန်တော်တို့ကတို့နဲ့ဆက်ဆက်မှုရှိဘူးခင်ဗျ။ဟုတ်ကဲ့နောက်တစ်ခုက KIO ဥက္ကဋ္ဌနဲ့တရုတ်ကိုယ်စားလှယ်တို့တွေ့ဆုံပြီးတော့ပေါ့နော်။နိုင်ငံနယ်စပ်ကိစ္စနောက်စစ်ကောင်စီနဲ့ပတ်သက်တဲ့ကိစ္စတွေဆွေးနွေးရလို့ကျွန်တော်သိရပါတယ်။အဲ့သူတို့ဘက်ကဒီစက်ကောင်စီစခန်းတွေကိုမတိုက်ဖို့ပေါ့နော်အဲ့လိုမျိုးဖိအားပေးတယ်လို့ကြားပါတယ်အဲ့ဒီပေါ်ဆရာဘယ်လိုသဘောထားမျိုးပေးလို့လဲဗျအဲ့သူတို့ကတော့အမေတန်ပြောနေတာတော့ဟုတ်ပါတယ်သူကနေသက်တေကမတည်ငြိမ်ရေးချမ်းရေးဆိုတဲ့အဲခေါင်းစဉ်နဲ့အဲဒီသူတို့ရဲ့ကျုပ်ဒီဘက်ကလုံခြုံရေးအရာကိုသူတို့ကတော့အဓိကထားပြီးမှပြောတာရှိပါတယ်ဒါအမေတန်ပြောတဲ့အဲကျိုးတို့ကိုတတိထားဖို့ပြောနေတဲ့သူတို့ကအဲဘယ်လိုပြောမှလဲ policy ကိုပြောတာဖြစ်ပါတယ်အဲ့တော့အခုဆရာတို့ကလည်းစစ်စင်ရေးစဉ်းစားနေတော့အခုလိုတရုတ်ကဖိအားပေါ်မှာဟိုဆရာတို့နေနဲ့ထည့်ပြီးတော့စဉ်းစားမဲ့ကိစ္စလို့ဆရာတို့တွက်လာဗျ။အဲ့အဲ့ဒါအဲကျွန်တော်တို့လည်းလက်လျောနိုင်တဲ့အပိုင်းတွေတော့တက်ရောက်တာပါ။ဟောကျွန်တော်တို့တိတိကျကျလုပ်တာပေါ့။အဲ့ဒါဒီပါပဲ။အဲ့တော့အခုပန်ဝေါ်ဆရာတို့တင်လိုက်တော့တရုတ်ဘက်ကတစုံတရာဆရာတို့ဖိအားပေးလာနိုင်လားဗျ။အဲ့တို့ကတော့ခါတိုင်းလိုတော့အဲပြောမှာပါ။အဲလေဇက်ဒေတာမှာအဲဒီညီငယ်ချမ်းဖို့ဆိုတာတော့တို့ပြောမှာပါ။ဒါမဲ့အခုတော့အခုတတိကတော့အဲဒီပြည်ပမှာလည်းဘာမှအဲကျွန်တော်တို့အထိခိုက်တာမရှိဘူးအဲဒီပြည်ပမှာလည်းအဲရုံးမဆိုလို့ရှိရင်တော့အခုတဖြည်းကတော့ဘောင်မှာဘောင်ဝါမြုပ်သွေးမှာလည်းအဲဟိုတိုက်ပွဲတကြီးမှလည်းပြဖို့ဆိုတော့သူတို့အတွက်လည်းဒီပြည်မှာကျွန်တော်တို့ကိုအဲပြည်အားပေးဖို့ကတော့ရှိမယ်လို့ကျွန်တော်မထင်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဆရာအခုဒါပန်ဝါကိုသိမ်းပိုက်လိုက်နိုင်တဲ့နဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာတို့စစ်စင်ရေးတစ်ခုလုံးနဲ့ပတ်သက်ပြီးဘာလုံးတော့ပေါ့ဆရာအနေနဲ့သတင်းစကားတစ်ခုပါများပြောလို့လေဗျဟုတ်ကဲ့ကျွန်တော်တို့ကခုနပြောတယ်လို့ပေါ့နော်ကိုလုံးလုံးဆယ်ကတော့အဲအဘောင်ဝါဘက်သို့သူကလောက်ခေါင်အကမ္ဘာဒီအဲ့ဘက်မှာကျွန်တော်ကတော့အဖြစ်စီရလုပ်နေတာဒါမှမဟုတ်ခုနပြောသလိုကျွန်တော်တို့ကတော့ကျွန်တော်တို့တိုင်းတန်းညီကိုတွေချင်းချင်းတိုက်ဖို့မဟုတ်ပါဘူးဆိုတာကျွန်တော်ပြောလို့ပါတယ်အဒီစစ်ကောင်စီတွေကိုအသူတို့ရဲ့ပြည်အာဏာချင်းချင်းချုပ်ငင်းဖို့ကျွန်တော်တို့အကျိုးစားနိုင်တဲ့တက်ခွဲတွေဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တိုင်းတန်းညီကိုတွေအားလုံးကလည်းအခုချိန်မှာတစုတစည်းနဲ့တဖို့အရေးကြီးပါတယ်ကျွန်တော်တို့တိုင်းတန်းချင်းချင်းကျွန်တော်ပြတိုက်ပါဘူးကြောက်ပြောင်းဖို့လည်းကျွန်တော်တော့ပြောလို့ပါတယ်ဟုတ်ကဲ့ကဲဒါတော့ KIO KI ပြန်ကြားရေးဘုံမှုကြီးတော်ဘူးစကားဖြစ်ပါနော်စကားဖြေတာလေးကလုံးဝအရှိမရှိနော်ရွှေရှင်းရှင်းလေးနဲ့တို့တို့တုတ်တုတ်နဲ့ရှင်းရှင်းလေးပြောသွားတွေ့ရပါနော်ဟုတ်ပြီကျွန်တော်နောက်တစ်ကြည့်ရမှာတော့ဒီ boy ပေါ့နော်တော်တော်လေးလောင်နေတာတွေ့ရတယ်အဲ့ဒါပါလဲဆိုတော့တို့ဒီပထမတော်လိုင်းတက်တဲ့တောင်ခန်းကိုအောင်ပြပြီးမှပေါ့နော်တီဘောကိုတိမ့်လိုက်တယ်ပေါ့နော်တီဘောကိုတိမ့်လိုက်တဲ့အတွက်တို့ဒီတော်တော်လေးပေါ့နော်ကြာသွားတဲ့အခြေအနေလေးတွေသူပြောထားတဲ့ဟာတွေရှိတယ်ပေါ့နော်ပြီးရင်သူ့ရဲ့အဘတွေလူကြီးတွေကိုဘယ်လိုမျိုးလောင်လာလဲဆိုတော့ကျွန်တော်တို့ချက်တော့သွားကြည့်လာနော်ကြံစီနေလောက်တယ်သူတို့ကပထမတောင်းခန်းကိုတိုက်တယ်တောင်းခန်းကိုတိုက်ပြီးတော့မှចောင်းတောင်းတောင်းနဲ့သူတို့တောင်းခန်းကိုနိုင်တယ်လို့ဘာလို့လို့နဲ့နောင်ချိုးမှာအောင်ပွဲရှင်ပြီးတော့မှသူတို့အတီဘောကိုတော့တိုက်လိုက်တာ
เนาะอ่ะပြီးတော့သူတို့ဒီဘော23ဟာစပါတော့เนาะဟိုစုတ်တာပဲပြောပြောကြတာပဲပြောပြောပြေးလိုက်ရတာပဲเนาะအဲ့ဟာနေအခုသူတို့တောင်းခံကိုပြန်လာပြန်တယ်เนาะအဲ့မှာတောင်းခံတောင်းခံဆိုတော့တက်မလို့အနေနဲ့ရတယ်တောင်းခံကြီးပဲပြောလို့မရဘူးဒါပေမဲ့တက်မလို့ရဲ့စင်ဒီဗျူဟာရောက်ကိုကျွန်တော်တို့ကအားကိုးတယ်ဗျအဲ့မှာသူကသူကြည်စံကဆက်လက်နဲ့ပြစ်ခံရတာဒီလိုလက်ကနေတဲ့နဲ့ပေါက်ထွက်သွားတာပေါက်တော့ဝင်လာသူကဒီဘက်ကဝင်လာတော့ကြည်တန်ဝင်လာပဲထွက်သွားတဲ့အချိန်မှာသူကအသားကြီးဖွာလန်ကျဲသွားတာเนาะအဲ့တော့ဟိုအဲ့ဒီမှာဆေးတော့ကူပေးတယ်တဲ့နောက်တော့ပြီးရင်เนาะဟိုရလကတိုင်းမူကြီးဗိုလ်ချုပ်မျိုးမင်းတွန်းလာเนาะဟိုဟိုတိပါသေးပါเนาะကိုရဲ့တက်မတော်သားတွေပဲဗျာအဲ့မှာသူတို့ကဂေါ်ဘီဂျုံနဲ့ကျဲဦးနေတဲ့အဲ့ဒါပဲစားရတယ်တဲ့เนาะအဟာရမဖြစ်တဲ့တချို့တော့အစားအစာတွေရှိရဒါကျွန်တော်ကအကြံပေးတာပါကျွန်တော်လိုင်းပေါ်မှာတရားဝင်ပြောတာပါเนาะကျွန်တော်အဲ့ခိုးလာမှာဟိုပေါ့เนาะကျွန်တော်တို့23ဟာနေပြီးတော့မှဒဏ်ရာရတဲ့တချို့စစ်တီတွေအများကြီးရှိပါတယ်ရဲတပ်ဘက်ဝင်ရတော့ကျွန်တော်ဟိုနေ့ကကျင်းသာကျင်းသာပြီးတော့ဖြစ်တဲ့၄ယောက်လားမသိဘူးပေါ့เนาะအဲအောင်ပန်းကိုပို့တဲ့လူပဲပို့တယ်အဲ့မှာဒူးရခံပုံကြီးတယောက်ဆက်လက်မှန်ထားတာတဲ့เนาะအသားဟိုဆောင်ဆေးပဲလာထိုးလိုက်ဆေးပဲပေးလိုက်နေတော့အဆင်မပြေဘူးเนาะကိုယ့်ရဲ့တက်မတော်သားမိသားစုကိုဟိုတိတိကျကျခံရမှာရောက်တဲ့အောင်ပန်းเนาะဂရင်း900လားအဲ့လိုနေရာတွေကိုပို့ပေးစီရှင်ပါတယ်ပေါ့เนาะကျွန်တော်ကြံပြူလာပါအဲ့တော့ကျွန်တော်အဲအကျွန်တော်အလုံးနဲ့ပဲတက်တည်ပြမယ်အဲ့တော့ကျွန်တော်တို့လက်ရှိတောင်းခံတရင်ကျုပ်ကြီးတော့မရရာကိုဝင်တိုက်ဖို့ဝင်လိုက်ပြီးတော့စစ်တိတ်ကြုံလို့မရဘူးသူတို့စစ်ကိုမြှုပ်နေပြီသူတို့ဘာလုပ်မလဲဆိုတာကျွန်တော်တို့ကောင်းကောင်းသတိထားရမယ်ပြည်ဦးလည်းသတိထားရမယ်အခုတောင်းခံလည်းသတိထားရမယ်မရရာလည်းသတိထားအကုန်သတိထားရမယ်ပေါ့နော်ရန်သူကအင်အားတော့မရှိဘူးကျွန်တော်တို့ဘက်ကတက်မတော်အနေနဲ့ထိုးစစ်ပြင်းပြင်းထန်ထန်ဆင်နွှဲဖို့လိုတယ်နော်မိမ့်ပြီးတော့အဲ့မှာဝက်မဖင်နေဖို့ဝက်လီးဝင်တယ်လို့မျိုးမိမ့်နေလို့မရဘူးရိုင်းတာမဟုတ်တဲ့ပြောတာနော်အတန်လေးလည်းဝင်နေပြီခင်ဗျားတို့ပြောရအောင်ဒါသူ့ပါတွေစော်နေအောင်နော်ဟုတ်ပြီဒါတော့ဇော်ပွင့်ရဲ့ဗီဒီယိုဖြစ်ပါနော်โอเคကျွန်တော်နောက်ဆုံးပါတော့ထိုင်းနိုင်ငံကဒီဖက်နတ်တင်မှမို့နဲ့သူ့လင်ရဲ့ပေါ့နော်ဒီထိုင်းလူမျိုးတွေကိုမြန်မာလူမျိုးတွေနဲ့အထင်လွင်းအောင်ဘယ်လိုမျိုးလိုက်လို့ပြီးပြောနေလဲဆိုတော့ရှင်းပြထားတယ်ကိုစည်းဗီဒီယိုချက်လောက်ကြီးကြည့်အောင်နော်သူတို့ချင်းချောက်ပါတယ်သူတို့တတ်ဖို့ချင်းချောက်ပါတယ်လိုက်နဲ့ထိုင်းလူရောမြန်မာလူကြွကြွညာအောင်အော်နေတော့ကျွန်တော်တို့ထင်တာတော့ရွှေခေါ်တို့ကသွားချင်းချောက်ထားတယ်ထင်တာရွှေခေါ်တို့ထင်တာလည်းကျွန်တော်တို့ချင်းချောက်ထားတယ်ထင်တာနော်မနှက်ကရွှေခေါ်ကအဲ့ဒီကောင်မကိုစိန်ခေါ်ပြီးလာမင်းကိုချိန်ချောက်ထားတာရှိလို့ရှိရင်လာချပြပြည်သူကိုလာချပြခေါ်လိုက်မှပလီပလာလှုပ်ပြီးတော့လီစေထားတာကြီးစံဘလောက်ယုတ်မှာလဲစဉ်းစားကြည့်နော်အခုတည်းကမှတုလင်ဘာတင်ထားမှလာပြောအားကြီးလို့ပို့တာဗီဒီယိုဖိုင်တွေမနေတော့ဘူးတခုဆိုရင်အနဲ့တင်ရောက်ဖြစ်တာပါအနဲ့တင်ရောက်ဖြစ်တာပါဆိုရင်တင်တာတွေကိုကျွန်တော်ပြောပြမယ်နော်ဘယ်ဟာစလဲဆိုတာဒီလားကျွန်တော်ပြောပြမယ်နော်ဒါမှမရှိအမောစီးပါစပတ်လို့ရှင်တယ်စပတ်လို့ရှင်တယ်ဘောပဲဟောပုံလေးရောက်အဲ့လိုဟောတော့ခိုင်းရည်ကတော့ဖြစ်စီပြီအဲ့မှာအချက်တော့ပြီးရင်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ခိုင်းတဲ့တင်းနေတင်လာပြီတင်လာရင်းနဲ့မှဓမ္မစီးကိုရဲရီတော့ဖြစ်ကြပြီရဲရီတော့ဖြစ်တော့အဲ့လိုတော့ဖြစ်ရင်းနဲ့သူတို့တရားဥပဒေနဲ့မလုပ်ရင်းရအောင်ခိုင်းတယ်ရေးထားတဲ့စကားငါစကားနွားရမပြောနဲ့တဲ့ဘန်ဘောဈေးကိုတွားစစ်တာတရားဥပဒေနဲ့မလွတ်ကင်းတာခံတာမဟုတ်ဘူးမြန်မာမာဖီးယားတွေရှိပါတယ်လို့မင်းမယားစောက်ပေါက်ကနေထိုင်းလိုရောမြန်မာလိုတွတ်တွညာអော်တဲ့စကားကြောင့်မြန်မာမာဖီးယားတွေရှိလားမရှိလားဘန်ဘောမှာဆိုပြီးတော့ရဲတွေတွားစစ်တာမတ်မှိုင်တို့တော့ဖြေကြတာလေးတဲ့เนาะပြီးလို့ရှိရင်အဲ့ဈေးပိုင်ရှင်တွေလည်းဖြေရသေးတယ်အဲ့ဒီစကလုံးကဒီနေ့အထိရုံးနေမှာလိုက်မေးကြည့်မင်းမယားပြောတဲ့စကားအဲ့ဒီမင်းမယားပြောတဲ့စကားကိုသတင်းမီဒီယာတွေပေါ်ရောက်သွားတော့ပို့ပြီးကြီးကြေးကြီးပို့လျှောက်ကုန်တာနော်အရင်ဦးဆုံးမင်းမယားပွေတဲ့စကားအဲ့စကားမြန်မာမာဖီးယားတွေဆိုတဲ့စကားကနေစတာရွှေခေါ်တို့နဲ့ပြဿနာဖြစ်တဲ့အချိန်မှာအဲ့ဒီစကားနဲ့မင်းတို့အရင်လွှင့်တာနော်ပလိတ်အင်ဂျီဝစ်တဲ့မြန်မာမာဖီးယားတွေနော်ပလိတ်အင်ဂျီမှာဝစ်တဲ့ပြောတဲ့ဗော်လန်တီယာအင်ဂျီပြောတာမဟုတ်ဘူးဗီဒီယိုဖိုင်တွေအကုန်ရှိနေနော်မင်းမယားပထမဦးဆုံးစောက်ပြဿနာစရှာတဲ့ဗီဒီယိုဖိုင်ထိုင်းရပလိုက်တာအဖွဲတွေကဟေးအဲတို့ခနင်းဖြစ်တဲ့လက်ဘင်းမှာလည်းပတ်ဆွဲထားတာဗာပတ်တဲ့စပတ်ပတ်ဆိုပြီးတော့အရင်ဦးဆုံးစောက်ပြက်တနာစရှာတဲ့ဗီဒီယိုဖိုင်ရစပြီးတော့မင်းတို့တင်လိုက်ဖြက်လိုက်လှုပ်တဲ့ဟာတွေလိုက်လွှင့်တဲ့ဟာတွေအကုန်ရှိတယ်နော်ဟုတ်ပါတင်နေပို့မင်းတို့တင်နေပို့မှာတင်မင်းတို့လာပြောတဲ့ပြည်သူလူဦးရေပေါင်းဘလောက်ရှိတယ်အဲ့ဒီလူတွေကမင်းပြောတော့ဝိုင်းကြိုက်ဆိုကိုင်းလောက်တော့အတိတရားမရှိတဲ့လူဖြစ်သွားတာမင်းတို့လင်မယားနှစ်ယောက်ကအတိတရားရှိတဲ့မှန်ကန်တဲ့လူတွေပေါ့လူဦးရေအချိုးနဲ့ပြန်ကြည့်လေကွာလူတွေကစောက်ပိန်းနေမဟုတ်ဘူးဒီနေ့ခေတ်လူတွေကလေအားလုံးကအတ္တိတရားတွေကမယိုးမဆွဲအကုန်ရှိကုန်ကြเนาะဘိုးမသူများအိမ်မှာကျွန်လုံနေတဲ့เนาะတလန်ဝန်ဆိုပြီးသွားထင်မတည်နဲ့သူ့ရဲ့အတ္တိတရားတွေကိုယ့်ထက်မြင့်နေနေလိမ့်
ပယံလုံနေတဲ့လူဆိုပြီးတွားထင်မသေးနဲ့ဟုတ်ကဲ့တီတီယာမြင့်နေတူတယ်အဲ့ပယံလုံတဲ့ထဲမှာအများကြီးရှိတယ်မြင့်ရတယ်အဲ့တော့မင်းတို့လူတွေပြောတယ်ဆိုတာဘာကြောက်ပြောလဲဆိုတဲ့အတွေးကိုမင်းတို့မတွေးသေးရဲ့မင်းတို့လင်မြန်းနှစ်ယောက်ကအောက်တန်းစားဘွားဘယ်တော့မှလွတ်မှာမဟုတ်ဘူးကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ time မှာရှိတယ်ဒီဖိနက်တဲ့လင်မယားကြောင့်ပေါ့เนาะတော်တော်လေးကိုအခြေအနေတွေရှုပ်ထွေးနေတဲ့အခြေအနေဖြစ်ပါတယ်အဲ့ဒီမတိုင်ခင်မှာလည်း time ဆိုရတွေကမြန်မာတွေကိုတော်တော်လေးကိုမကြည့်တဲ့အနေအထားတွေပေါ့เนาะမြန်မာတန်ရုံရှိမှာကဒီ time လူမျိုးတွေကဆန္ဒပြတဲ့ကိစ္စတွေပါဝင်ပေါ့เนาะမြန်မာတွေရဲ့ဒီကြောင်းနေရာစပိတ်ရတဲ့ဟာတွေအများကြီးရှိခဲ့ပြီဘူးเนาะအခုလိုမျိုးသူတို့ဆက်ပြီးလုပ်နေတာကတမင်များဒီဆက်ကောက်စစ်ကောင်စီခိုင်းထားတဲ့လူတွေများလားဆိုတာလည်းစဉ်းစားစရာဖြစ်တယ်ပေါ့เนาะအဲ့တော့ဘာပဲပြောဒီလူမျိုးလုပ်တဲ့လူတွေကိုတော့ကျွန်တော်တို့ time မှာရှိတဲ့ပြည်သူတွေအားလုံးကဝန်းရံပြီးတော့ပေါ့เนาะမောက်ထုတ်ဖို့လုပ်ပါတယ်ဒါမှမဟုတ်ဆိုရင်ဒီငခုံးဝတစ်ကောင်ကြောက်တလီလုံးပုတ်သွားနိုင်ပါတယ်เนาะဟုတ်ကဲ့ဒီလက်ခင်းတစ်ဖြတ်ဗီဒီယိုလေးကဒီလောက်ပါမယ်เนาะအစားဆုံးကြည့်ပေးသူရောက်ဆိုင်2ပဲကျေးဇူးတင်ပါတယ်ညချမှာသတင်းကောင်းအစုံတစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်เนาะ